ยาปฐมตุยดูโยคะสุดาบาเล่สุดาไม่เปลาะกินยาปุ่มมันตุยบองจีนจองเน็งเอติ้มปะจินมาเลยแล้วตุยบองจีนอาปุ่มมันอาภิ120 80ออกอกางซงขึ้นไปเลยตุยดูโยคะลูกยารู้ตั้มมาเลยส่วนตุยเยตุยบองจีนอาอปอตุย140ออกตุย90จ่อลายินเนาะดีโลจ่อลาได้เฉยมาเลยตะจิงตะคาจ่อลาได้หมอบเว้นเนี่ยยัดเสร็จจ่อลาได้เฉยมองมะซาต้ายตาได้คามาจ่อลาบีဆိုရင်ဒါตุยตูလို့ဆရာတို့သတ်မှတ်နိုင်ပါတယ်အဲ့တော့ဒီကြားထဲမှာပေါ့เนาะဆရာတို့140 90เนี่ยစောစောဆရာပြောခဲ့တယ်120 80มาဆရာတို့ဒီကြားထဲမှာဂျာကာလเนาะဂျာကနန်းနေရှိတယ်ပေါ့เนาะအဲ့တော့ဂျာကနန်းနေကိုအမျိုးမျိုးသတ်မှတ်ကြတယ်ပေါ့လေเนาะဒီနိုင်ငံတီးတီးကပီတူယောဂာနဲ့ဆိုင်တဲ့အဖွဲ့အစည်းတွေက120 80ဆိုတာအကောင်းဆုံးပဲပေါ့เนาะအကောင်းဆုံးပဲဆိုတာဒါ optimal ပေါ့120 80ဆိုလည်းကောင်းပါသေးတယ်130 80 85ပေါ့เนาะ80ကျော်လာပြီဆိုရင်တော့ဒါလေးတွေကတော့ပုံမှန်ထဲမှာတော့ပုံမှန်ပဲဒါပေမဲ့ high normal ပေါ့တချို့ကဒါကိုသတ်မှတ်ကြပါတယ်အဲ့တော့အဲ့ဒီနေရာမှာနိုင်ငံတွေအဖွဲ့အစည်းတွေကသတ်မှတ်ချက်လေးတွေကတော့အနည်းငယ်ကွဲပြားမှုရှိပေမဲ့အခြေခံသဘောတရားချင်းကတော့အတူတူပဲဖြစ်ပါတယ်။ဆရာတို့အမေရိကန်မှာရှိတဲ့ဒီသွေးတိုးယောဂအဖွဲ့အစည်းကတော့ကောင်းပြီ120 80ကျော်လာရင်ဒါဟု elevated ပေါ့မြင့်တက်နေတယ်လို့သူကပြောလာပါပြီ။ဒါနောက်ဆုံးပေါ့နော်။ပြောလာတယ်ဆိုတာကဒါပြည်သူတွေကိုဆရာတို့အသိပေးလိုက်တာပဲ။120 80ကျော်လာရင်ဒါပုံမှန်မဟုတ်တော့ဘူး။ဒါ normal ထဲမှာတော့မဟုတ်တော့ဘူး။တခုခုလုံးဖို့တော့လိုအပ်လာပြီပေါ့နော်။ဒါဆေးကိုပဲတော်မယ်လို့ကုသမှုခံယူရမယ်လို့ဆရာတို့ဆိုလိုတာမဟုတ်ပါဘူးတခြားနီးလန်းနေတဲ့ကိုသွေးပေါင်ချိန်ကိုချဖို့120 80အောက်ကိုရောက်ဖို့ဒါလေးတွေကိုကြိုးစားသင့်နေဆိုတာလေးတွေကိုအဓိကဆိုလိုခြင်းဖြစ်ပါတယ်အဲ့တော့ဆရာပြန်ပြောရရင်တော့ဒီသွေးပေါင်ချိန်ကရေဘူအားဖြင့်ဆရာတို့140 90တဲ့ခါပေါင်းများစွာကျော်လာရင်ဒါဆရာတို့သွေးတူးယောဂါလို့သတ်မှတ်နိုင်ပါတယ်အဲ့တော့ဟိုသောသောကဆရာပေါ့เนาะကျွန်တော်တို့ဆရာယူနေဝင်လဲဆွေးနွေးသွားတာရှိပါတယ်အဲ့တော့သွေးတူးယောဂတွေကအဲသောသော50ခါခိုင်နှုန်းကတိုင်းမှာပဲတည်တော့တာတိုင်းမှာပဲတည်တော့တယ်ဆိုတော့ဒါဘာဟုပြလဲဆိုတော့တိုင်းမှာလက္ခဏာမရှိတာဟုတ်ပြအဲ့တော့တကယ်ပါပဲသွေးတူးယောဂကဘာလက္ခဏာမှာပြလိမ့်မရှိပါဘူးအဲ့တော့လက္ခဏာပြတယ်ဆိုတော့ပေါ့เนาะဆရာတို့အများပြည်သူတွေကဒါဒီဟိုယုံကြည်မှုလေးတွေရှိကြတယ်ပေါ့လေကောင်းကြိုက်တယ်စကြောထိုးတယ်ကောင်းမှုတယ်မအီမသာဖြစ်တယ်အကျော်တက်တယ်အဲခန္ဓာကိုယ်လေးလံတယ်စသဖြင့်ပေါ့အဲလိုအချိန်မျိုးဟာဒါကိုသွေးတိုးတယ်လို့ယူဆကြပြီးတော့ဒါသွေးပေါင်ချိန်တဲ့အချိန်မှာလဲတခါတလေသွေးပေါင်တိုးနေရတဲ့ကြုံကြရင်ဒါသွေးတိုးကြောင့်ဖြစ်မယ်လို့ဒါယုံကြည်မှုလေးတွေလည်းရှိကြပါတယ်အဲ့တော့ဒီဟာကတော့ဟိုပေါ့နော်ဒီစောစောဆရာပြောတဲ့လက္ခဏာတွေကတခြားအကြောင်းအရာတွေကြောင့်အများကြီးလဲဖြစ်နိုင်ပါတယ်နော်ဟိုဒီသွေးတူယောဂါကတော့ရေဘူအားဖြင့်တော့လက္ခဏာပြလိမ့်မရှိပါဘူး။ဒါပေမဲ့ဆရာကောင်းတဲ့ဘက်ကနေပြီးတော့လှည့်တွေ့ရင်ဒီလိုလက္ခဏာတွေပြလို့ပဲဖြစ်ဖြစ်လက္ခဏာတွေကိုမပြလို့ပဲဖြစ်ဖြစ်ဒါသွေးပေါင်ချိန်ကြည့်ချင်းလားဒါကောင်းတဲ့ဟိုအမူအကျင့်ပေါ့နော်အလေးအကျင့်တစ်ခုဖြစ်တယ်လို့ဆရာအနေနဲ့ယုံကြည်ပါတယ်။နောက်တစ်ခုကတော့ဆရာဒီလိုချိန်ကြည့်ချင်းအားဖြင့်ရမန်ရန်ကမှာအာဒီပေါ့နော်ဒီဟာသွေးပေါင်ကိုပဲအစွဲပြုပြီးတော့အဲကျွန်တော်တို့ဒီသွေးကြစည်တွေကိုမလိုပဲတောက်သုံးနာမျိုးတွေတိုးပြီးတော့တောက်သုံးနာမျိုးတွေရှိကြတို့ဆရာအနေနဲ့ဒီဟာလေးကိုဖြည့်ဆွက်ပြီးတော့ပြောချင်တာကတော့သွေးတိုးယောဂါဒီပုံမှန်အဖြစ်လက္ခဏာပြလိမရှိပါဘူးသွေးတိုးယောဂါနောက်ဆက်တွဲဒီနှလုံးယောဂါကြောက်ကပ်ယောဂါသွေးကြောလေးဖြတ်ယောဂါစသည်ဖြစ်မှတာသူတို့နဲ့ဆိုင်ရာဆိုင်ရာယောဂါရဲ့လက္ခဏာတွေပေါ်လာတာဖြစ်ပါတယ်အဲ့တော့ကဲသွေးတိုးဝီသွေးတိုးတဲ့အခါမှာအပေါ်သွေးဆရာပြောခဲ့ပါတယ်140အောက်သွေး90တချို့သောလူနာတွေမှာတချို့သောသူတွေမှာအပေါ်သွေးကြီးပဲတိုးတာရှိပါတယ်အဲ့ဒါတော့အပေါ်သွေးပဲမြင့်တက်တဲ့အဲသွေးတိုးယောဂါတစ်မျိုးပါပဲဒါကတော့ဆရာတို့အနေနဲ့အဲတက်ရွယ်ကြီးမြင့်လာရင်ဒီလိုသွေးတိုးတဲ့ပုံစံမျိုးကိုပို့ပြီးတော့တွေ့ရပါတယ်အဲ့တော့အဲ့ဒါကတော့ဆရာဆက်ပြီးတော့ပြောချင်တာကတော့လူနာအချို့ရှိပါတယ်ဆရာတို့ဒီတက်ကြီးတဲ့သူတွေစိတ်ပူတယ်ပေါ့နော်အပေါ်သွေးရပဲတူတယ်အောက်သွေးကြတော့ကြာနေတယ်ဆရာကြီး60ပဲရှိတယ်65ပဲရှိတယ်အဲ့တော့ဒီသွေးတိုးယောဂဆေးကိုတောက်တဲ့မတောက်တဲ့ဆိုပြီးတော့မေးမြန်းလာတာတွေရှိပါတယ်ဟုတ်ပါတယ်ဆရာတို့အပေါ်သွေးကအရေးကြီးပါတယ်အပေါ်သွေးတိုးရင်ဆရာတို့အပေါ်သွေးတိုးတဲ့
ตุยดูโยกาตะคู่ဖြစ်ပါတယ်ဒီตุยดูโยกาတွေမှာပဲအကျုံးဝင်ပါတယ်အဲ့ဒါလေးကိုတင်ပြခြင်းပါတယ်နောက်တစ်ခုကတော့ဆရာတို့ဒီตุยดูโยกามาဒီ white coat hypertension ဆိုတာရှိပါတယ်အဲ့ white coat hypertension ဆိုတာတော့ဆရာတို့ဆေးရုံဆေးကန်းနေကျန်းမာရေးဌာနတွေမှာသွေးပောင်ချိန်တဲ့အခါမှာသွေးပောင်ကညှင့်တက်နေတတ်ပြီးတော့မိမိရဲ့အိမ်မှာပေါ့နော်မိမိရဲ့အိမ်မှာမိမိရဲ့ပတ်ဝန်းကျင်မိမိနေနေကြနေရာမှာတိုင်းထွာတဲ့အခါကျတော့ဆရာတို့သွေးပောင်ချိန်ကအဲ့လိုညှင့်တက်နေတာမဟုတ်ပါဘူး sorry အဲ့တော့ဘာလဲဆိုတော့ဆရာတို့အနေနဲ့ဒီကွာခြားမှုရှိတယ်အနည်းငယ်ရှိနိုင်တယ်ဆိုတာဆရာအနေနဲ့ဒါပြောခြင်းဖြစ်ပါတယ်အဲ့တော့ဒါတစ်ခုပေါ့နော်နောက်သွေးပောင်ချိန်တက်တဲ့နီးတစ်မျိုးကတော့ဆရာတို့ဆေးရုံဆေးကန်းကြတော့မတက်ဘူးကောင်းနေတယ်ပုံမှန်ထဲမှာဖြစ်ဒါပေမဲ့တကယ်တမ်းသူနေ့တတူကလှုပ်ရှားသွားလာနေတဲ့အခါမှာသွေးပောင်ကတက်နေပါတယ်အဲ့ဒါကတော့ဆရာတို့ဒါအင်္ဂလိပ်လိုတော့ Marx Hypertension လို့ခေါ်ပါတယ် Marx Hypertension ဆိုတာဒါစောစောကပြောသလိုပေါ့နော်ဆရာတို့ဒီကလူတွေဆေးရုံမှာပဲဆေးကန်းမှာပဲတိုင်းတဲ့အခါမှာလွတ်သွားတတ်တဲ့သွေးပောင်တစ်ချင်တစ်မျိုးဖြစ်ပါတယ်ဒီဟာကိုလည်းဆရာတို့သတိပြုဖို့လိုပါတယ်အဲ့တော့နောက်မိကွန်းတစ်ခုကတော့ဆရာအနေနဲ့သူတို့ယောဂါရှိမရှိဘလို့သိနိုင်မှာလဲဆိုတာစောစောကသူတို့ယောဂါသည်လက္ခဏာမရှိပါဘူးများသောအားဖြင့်เนาะ90ရာခိုင်နှုန်းကျော်ကလက္ခဏာမရှိပါဘူးအဲ့တော့တိုင်းကြီးမှသိတဲ့ယောဂါတစ်ခုဖြစ်ပါတယ်အဲ့တော့ဆရာအနေနဲ့ပေါ့เนาะဒီနေ့မေလာကပ္ပကျမကြီးနေ့မှာဒါဆရာတို့သွေးပေါင်းနေချိန်ပြီးတယ်ချိန်ပြီးတော့ဒီသူလူတို့ကိုဒါဒီနှစ်တော့မလုံနိုင်ပေါ့လေဒါခါတိုင်းနှစ်တွေလုတ်တယ်ဆိုတာဒီကိုကုတ်ကိုသွေးတိုးမရှိတဲ့လူတွေကိုသွေးတိုးယောဂရှိမှန်းပေါ့နော်ရှိမရှိသိကြအောင်ဆရာတို့စစ်ဆေးခြင်းဖြစ်ပါတယ်အဲ့တော့လက္ခဏာပြမှခေါင်းမူမှခေါင်းကိုက်မှသွေးတော့သွေးပေါင်းသွေးတိုးရှိတာမဟုတ်ပါဘူးတကယ်တမ်းကတော့ဒီသွေးတိုးယောဂရှိမရှိဆိုတာကသွေးပေါင်းချိန်ချင်းဖြစ်တာဆရာတို့တိတိကျကျယောဂကိုအမိတတ်နိုင်မှာဖြစ်ပါတယ်Zifam, caring for well-being.